phone lock screen မှာရှိတဲ့ camera feature လေးကိုတခြားသူတွေအလွယ်တကူအသုံးပြုလို့မရအောင်ဒီနည်းလမ်းလေးနဲ့ပိတ်ထားလို့ရပါတယ်ဒီနည်းလမ်းလေးကိုအသုံးပြုခြင်းနဲ့ဆိုရင် setting screen time content privacy resolution ကိုဝင်လိုက်မယ်ပြီးတော့ဒီ content privacy ကိုဖွင့်လိုက်မယ်နော်ပြီးသွားရင်တော့ကျွန်တော်ဒီ alarm app ထဲမှာ camera ဆိုတဲ့ feature လေးကို off ထားလိုက်နော်ဒီ feature လေးကြာသွားပါမယ်ဒါဆိုရင်တော့ကိုယ့်ရဲ့ lock screen မှာရှိတဲ့ camera feature လေးကိုတခြားသူတွေအလွယ်တကူအသုံးပြုလို့မရတော့ပါဘူးဒီ feature လေးကိုပိတ်လိုက်တယ်ဆိုတော့ကျွန်တော်ရဲ့ဖုန်းထဲမှာ camera app လေးကတော့မရှိတော့ပါဘူးအဲဆိုရင်တော့ကျွန်တော် Facebook တွေ Messenger တွေမှာရှိတဲ့ call တွေပါလေကျွန်တော်အသုံးပြုလို့မရတော့ဘူးဒါပေမဲ့ဒီကောင်လေးကိုပြန်ဖွင့်ချင်တယ်ဆိုရင်တော့ခုနကဒီ setting လေးက screen time content privacy resolution ကိုဝင်လိုက်မယ်ဒီ alarm app တွေကဒီ camera app လေးကိုပြန်ဖွင့်လိုက်ရင်တော့ပြန်ပြီးအဆင်ပြေသွားမှာဖြစ်ဒီဗီဒီယိုလေးကိုကြည့်ရှုပေးခဲ့တဲ့ primary ချစ်သူ customer တွေအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်